ဒုက္ကကောရေးဖွဲ့တစ်ခုတင်တန်းဆင်းပွဲပြုလုပ်နေတဲ့စကိုင်းတိုင်းရင်းမှတ်ပြည်မြို့နယ်ချင်းမုံရွာကိုစစ်တပ်ကရဟန်း၅စီးနဲ့တိုက်ခိုက်စီးနင်းပြီးအဲ့ဒီရွာကမူရိုကလေးတရာကျော်နဲ့ဆရာဆရာမတွေကို၃ရက်ကြာဖမ်းဆီးကာလူသားတိုင်းအနေနဲ့အုံပြုခဲ့ပါတယ်။စီးနင်းမှုအတွင်းမှာဖမ်းဆီးခံခဲ့ရတဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်တွေနဲ့ပြည်သူတွေကိုလည်းကလေးတွေဖမ်းဆီးထားတဲ့အဲ့ဒီရွာဖုန်းကြီးကျောင်းဝင်းထဲမှာပဲစစ်ဆေးနှိမ့်ဆက်မှုတွေပြုလုပ်ခဲ့ပြီးစစ်သားတွေပြန်လည်းထွက်ခွာသွားချိန်မှာတော့ရုံလောင်းကူးလောင်းထိတွေ့ရှိခဲ့ပါတယ်။လူသားတိုင်းအနေနဲ့ကလေးတွေနဲ့အတူဖမ်းဆီးခံရတဲ့ဆရာမတစ်ယောက်ကိုဖမ်းဆီးခံရစဉ်မှာမြင်တွေ့ရတဲ့အတွေ့အကြုံတွေကိုမြန်မာနိုင်ငံဆက်သွယ်မေးမြန်းထားပါတယ်။အဟုတ်ကဲ့ဆရာမဒီပထမဆုံးအနေနဲ့ဆရာမနဲ့မူဂျိုကလေးတရားကျော်ကဘလို့ဖြစ်ပြီးတော့ဖမ်းဆီးခံရတာလဲခင်ဗျ။ဆရာတော်မူဂျိုကြားပွဲမကတာလာမလုံးကျောင်းမှာသွားလို့ဆိုပြီးတော့ညာတော့ဘုံကြီးကျောင်းကဘုရားကကြားလိုက်တာကလေးတွေလည်းမြန်မာခဲနေမှာပုံပြီးတော့ညာတော့အဲ့ဒီမှာပဲညာတော့ကလေးတွေပုံပြီးတော့ညာတော့မကြောက်ဘူးအဲ့ဒီစားနေတော့ကနေပြီးတော့ညာတော့အဲ့ဒီသားတွေကဘုံကြီးကျောင်းကိုကူလာတာအဲ့လိုကူလာတဲ့ကျမအဲ့ဒီမြန်မာခဲအပေါင်းတစ်ပေါင်းကနေပြီးတော့သူကအတန်အော်ဒီအဝါလူသားတိုင်းကြားနေဆိုပြီးတော့ညာတော့ဒါကမှလည်းတော့ပြောတယ်အပိစီဖော်မှာကတော့တာကြီးရဲ့လည်းလည်းနဲ့ချိန်ထားလာအမကျွန်တော်တို့ချိန်ထားတာချိန်ထားပြီးတော့ပြစ်တော့မှာဒါအလုပ်တာလုံးဝကြာချိန်မှာကျွန်တော်ပြန်ဆရာကျောင်းအနေမှာပေါ့ကလေးတယောက်ကတော့ဒီဘက်ကနေပြေးလာပြီးတော့ကြာတော့ပြစ်ပါနဲ့ကျွန်တော်ကဘူးကလေးလေးတွေပါဒီလိုကလေးလေးပါလို့အားအားကိုပြင်ထားတော့ကြာတော့သူကတော့ဒီကူတစ်ခါတည်းကနေပြီးတော့အပေါက်ကနေတော့အဲ့ဒီရိုက်ခန်းလေးကိုတုံးပြီးကြတော့ပြစ်ခေါက်လိုက်တယ်ဒီမှာကျွန်တော်တို့လည်းကလေးတွေကိုအောက်ကိုပူခန်းထားရတာပေါ့ပြီးတော့ဒီဘက်ကကလေးလေးကိုထုတ်ပြီးရတယ်ဒီဆရာမတို့ဖန်ဆီးခံရပြီးတော့ဒီကလေးတွေဆရာဆရာမတွေကိုရောချိန်ချောက်တာတွေနှိမ့်ဆက်တာတွေရှိလားခင်ဗျ။အပြင်ပိုင်းပြီးတော့ကလေးတွေကိုတော့အရင်ကမှထားပါတယ်။ဒီဆရာမတွေနဲ့ကုညာကျောင်းသားတွေကြာတော့အဲသူကအဲကောင်းဝန်ကားပြီးတော့ကြာတော့လက်တင်ဒီကောင်းဝန်မှာတင်ထားရတယ်။ဒီကောင်းတွေကောင်းတွေလည်းဖော်မကြည့်ရဘူးသားတို့ဒီလိုမျိုးကျေမှာ။ဟောကျွန်တော်တို့ကမ္ဘာကအိမ်မှာနေပြီးတော့မှအဲလိုထိုင်ထိုင်။ထိုင်ထိုင်ပြီးတော့ကြာတော့သူကအရင်ကနေနည်းနည်းချွေထိုင်နေတယ်ထိုင်နေပြီးတော့ကြာတော့ခဏနေကြာတော့သူသားကြောင်းတွေကိုတော့ရှေ့တူရပါတယ်။ဆရာမလေးတွေဆိုလို့ရှိရင်လည်းအဲလိုလက်တွေကထိုင်နေရတဲ့အချိန်မှာခြေောက်လေးပါလေးနဲ့ချိန်ကြတယ်။အာဒါကြွားသူလေးတွေခြေောက်လေးတွေကွာလုံးချပါတယ်ဒီလူတွေဆိုလို့ရှိရင်ဒီလူအောင်ညာမောင်းကောင်းလာတာမရှိဘူး။ပြီးတော့ကြာတော့တစ်ခါနေကြာတော့လေသူကခြေောက်ကုန်းပါလေကွာလေပြီးပဲတက်ပြလိုက်ပါတော့လေ။အဲ့လိုပြင်းဒီတော့မနေရဘူးလေမော်ရလာကိုစကိုင်းအောင်ပါအဲ့လိုတော့ချင်းထားတာပေါ့ပြီးတော့9ရက်လောက်ကိုလည်းဆွတ်ပဲပြီးတော့စစ်တယ်အဲ့လိုစစ်တော့ကြတော့လေမတည်ဘူးဗျာညာလူသားကမတည်ပါဘူးသူတို့မိတဲ့ဟာလို့လည်းမတည်ရခါကြတော့မတည်ဘူးလို့ပြောရတာမျိုးကြတော့လေသူကနောက်မှမင်းတို့တိတော့ရှင်တယ်အဲ့လိုချင်းထားဟုတ်ကဲ့ဆရာမဒီဆရာဆရာမတွေအပြင်ပေါ့လေရွာတွေကနေပြီးတော့ဖက်စီမိလာတဲ့ဒေသခံတွေကသူတို့ကဘယ်လိုဆက်ဆံလဲခင်ဗျသမီးမင်းကကလေးမလေးကိုဘာမှမလုပ်ဘူး။ကျောင်းသားလေးကိုဆိုလို့ရှိရင်တော့အဲကုန်းတာပြန်အားဆောင်လို့သူကအမ်းနဲ့အကျိုးတောက်ထားတယ်။အကျော်ရရနေပြတယ်တော့သူမိလာတယ်သူဆိုလို့ရှိရင်ကျိုးတောက်ထားတယ်လို့ဒီဘာလို့တော့မရအောင်အဲဒီကိစ္စကိုမရအောင်ခုကပြောကြတော့မေမေကသာလို့ရှိထားတယ်။သူတို့ကကျွာထဲမှာတချို့တော့မိလာတယ်သူတို့ကျောင်းကိုခေါ်လာတာ။အကုန်ပြောဆိုလို့ရှိရင်လည်းဗဇန်ကဲကိုရှင်နေပါလိမ့်ထက်ထားပြတာလူချင်းနဲ့တိတ်မယ်လို့တယ်ကျွန်တော်တို့တောင်းမှန်တော့ကြာပါလို့ကျောင်းကိုဒီတိုင်းပဲခေါ်လာတာကျွန်တော်တို့ရှိမှာပြစ်ပတ်ဖြစ်အဲဒီလိုသူတို့ကလာကြလာရတယ်ဆိုလို့ရှိရင်အဲဒီလိုခြေသားတုတ်ကားပြီးတော့ကြာတော့ပွဲပွဲပြီးတော့ကြာတော့ပုံလောက်လောက်ကိုတခါကျွန်တော်တို့မင်းနဲ့နေရတယ်လို့ပွဲပွဲပြီးတော့ဖြစ်တယ်တချို့ကကြာတော့ဒီကျောင်းရိုက်တယ်အဲဒီကျောင်းတော့သူတို့မတင်လာတဲ့သူတွေဆိုလို့ရှိရင်လက်ထိတ်ကိုခတ်လာတယ်အဲကျွန်တော်ဖြစ်ကနာဖြစ်တယ်အဲမနက်နောက်ရက်တည်းကျတော့ကျိုးရပိုင်းနဲ့တောက်ကားပြကြတော့အဲဦးလေးတယောက်ဆိုလို့ရှိရင်ကျိုးနဲ့တောက်ကားပြနဲ့ချင်းစင်းထားပြီးတော့သူကအဲဒီစစ်သားတယောက်ကနေပေါ့ကလတ်တိုင်းပေါ်ထားပြီးတော့ကြာတော့ဒုက္ခတောင်းဝေးပုံစံမျိုးပန်းလုံးနေပါတော့နောက်ကျတော့လည်းဝေးရနေကြည့်ရဆိုအဲ့လိုပုံစံမျိုးနဲ့ရိုက်ပြီးတော့ကြာတော့မေးလေလေကကျေကြတော့တောင်းတောင်းမှန်းပြီးတော့ခမင်းသွားပြီးတော့ဒီတော်ပဲသူကတက်နေသွားကြည့်ရတယ်ဒီရကြတော့သူတို့မြင်ကြရတော့ဒီဘက်မှာစလို့စိတ်တွေကြီးတွေခုခံရရတယ်ပြီးတော့ကျွန်တော်တို့လည်းခွက်ခွက်ပြောကြတော့အဲ့ဒီလူအဲ့ဒီလူလည်းရှာခံတော့ကြတော့ရှာခံတဲ့ကမှာကျွန်တော်တို့မြင်လိုက်ရတော့မြင်လိုက်ရတော့လေလက်ပြေးနေပါလေဆိုလို့ရှိရင်မဲလို့လို့အဲ့လိုခံရတာဟုတ်ကဲ့ဆရာမနောက်ရက်တွေရောဘယ်လိုတွေကြုံတွေ့ခဲ့ရလဲခင်ဗျ
သူတို့ဖမ်းဆီးခဲ့တဲ့ဒီပြည်သူ့ကာကွယ်ရေးအဖွဲ့ဝင်တွေလူငယ်အမျိုးသားတွေကိုရောရိုင်းနှက်တာတွေညှဉ်းပန်းနှိပ်စက်တာတွေဆရာမတို့တွေ့ခဲ့မြင်ခဲ့ရလားသူတို့ရောကျွားတို့ရဲ့နာဘောကကျောင်းဆောင်ထဲမှာချုပ်ထားတာပေါ့ကျွားတို့လည်းမမြင်အောင်လေအဲ့ဒီနာဘောကကျွားတို့လည်းတွေးပြီးတော့ဆရာကျွားတို့ကဒီကျောင်းထူးတာတောင်းဆောင်ရဲ့အရှိတ်ကျတော့သူကနာဘောကအော်မဲရီဘိုင်ချာဆက်ဆက်သူတို့ပိတ်လောင်တာအဲ့ဒါတန်ဒီဘာတွေကတော့အဲ့ဒီကလာတရားလာတော့မကွေးတော့ဘူးကျွားတို့ကဟိုဘက်ကျောင်းကပြစ်လိုက်ဒီဘက်ကျောင်းကပြစ်လိုက်တယ်တခိုင်းโอเคอีเซมารุกูก็ตูโดก็บลูปုံสันမျိုးเปลี่ยนหลุดไปแก่แหละก็เปลี่ยนหลุดไปอ่ะมองพี่ตูเปลี่ยนมาจ้าวรู้เปลี่ยนเนี่ยอ่ะไอ้จ้าวเนี่ยมาแล้วจ้าวรู้ที่ใต้ค้าเนี่ยตูเนี่ยอะดูตูเลยอยู่อ่ะตูอ่ะเสียเอาแล้วขอตัวดิเสียขอตัวดิไอ้ขอตัวตูเลยมองว่าจ้าวก็ตูต้องมาขอตัวดิทีเนี่ยตูอยู่เนาะตูเลยมองมาตัดแต่คําเอาเนี่ยปอกดีขึ้นทางนั้นแล้วตูก็เอาปุ้งจ้าวเปลี่ยนมาแก่แล้วဟုတ်ကဲ့ဒီဆီယမားတို့စာတင်ကြောင်းကိုဆီယမားတို့ရောက်ဖုန်းကြောင်းကိုသူတို့ကဝင်ရောက်စီးနေနေဆိုတော့လေအဲ့ဒီနေရာဒီမှာဖျက်ဆီးတော်တာတွေရောရှိလားတူတူလေးသူတို့ကြေးကြီးလုံးနေတယ်အားလုံးအကုန်လက်ချုပ်ပဲဖျက်ဆီးပါစီဗီဗီအစားပြောင်းဖုန်းကြောင်းတော့ဖို့တယ်ဒီလူခံလာတဲ့ငွေဆိုရင်900လောက်ပါလားဒီ900လောက်ပါလားโอเคခုလိုပေါ့လေဒီဆီယမဆီယဆီယမတွေပါဝင်ဒီចောင်းသားလူငယ်လေးတွေလူသားတိုင်းလှုပ်ခံရတဲ့အခြေအနေနဲ့ပတ်သက်ပြီးဆီယမအနေနဲ့ဘယ်လိုမချက်ပေးခြင်းလဲခင်ဗျာကျေလူသားတွေဘယ်ချိန်မှာပုံပြခံစားလိုက်ရလဲဆိုရင်ဒီသားချိန်တွေတော့ကျောင်းလည်းပုံထူနေရတယ်ပေါ့နော်ဒီကလေးတွေဖြစ်မှဆိုတော့ကိုယ်ကပဲကလေးတွေပဲမရဆိုတော့တာကြီးအဲ့ဒီလိုတောက်ကစိတ်တွေကတော့ကလေးတွေစီပဲရတာဆိုဘာမှတော့ခင်မိပါဘူးဘယ်ချိန်ခံစားရလဲဆိုသူတို့ပြန်သွားပြီးတော့ကြာလူသားတွေကလည်းတချို့တခြားရွာကလေးတွေကလည်းအဲ့လိုခွဲထားရတာအဲ့လိုဒီကနေ့လည်းအဲ့မင်းများတယ်ပြန်လာပြီးတော့ဥရပါရနဲ့လေမအေးမိခင်နေဆိုလို့ရှိရင်လည်းသူကသာသမီတွေကိုတောင်းဦးလေသူကလာခေါ်ပြီးတော့အဲ့သူရဲ့ရင်ထဲမှာသူကပြောင်းထားနေတယ်ပြောင်းထားနေတယ်လို့ပြောလို့လူမျိုးချိန်လိုက်ရတဲ့အခါကျတော့အလုံးမအောင်သမီးတိုင်းတော့တောင်းဦးဝမ်းနေဝမ်းနေရဟုတ်ကဲ့ဆရာမအခုလိုဖြေကြပေးတာဆရာမကိုကျေးဇူးတင်ပါတယ်ခင်ဗျာ